ဆရာတော်ကြီးဖေဟာဒီပြီတော်တို့မြဝတီရုပ်မြင့်တန်ကြားအနေနဲ့ပထမလယ်ဒီဆရာတော်ဖျားကြီးရဲ့ထေရုတ်ပတ္တိကိုဗီဒီယိုရိုက်ကူးမှတ်တမ်းတင်ပြတ်တာလိုတဲ့အတွက်ဆရာတော်ကြီးမှခွင့်ပြုပေးပါရန်လေးစားစွာလျှောက်ထားအပ်ပါတယ်ဖေဟာဆာယီဆရာကြီးတိုက်ကဥရှိဆံဝင်မှုပြု၍ မြတ်ဝတီရုပ်မြင့်တန်ကြားကနေပြီးတော့မှအလုံးတိုက်ကြည့်ကြလူအများဘုဒ္ဓဘာသာဝင်များကြီးကြီးလေးစားဖို့ရတယ်မှာတာနာတော်အတွက်ကြီးရလို့လျှောက်ထားရမှာဟုတ်လားမှန်ပါဗျာအဲရောက်တော့ဆရာတော်တို့အနေကလည်းပဲပရိယတိဥတ္တရတ္တဣပတိမမကဆိုတော့ပဲသင်ပေါ်ကြောကြားတဲ့တိခါကံပြီးကဆရာတော်ဖျားကြီးရဲ့ဖြစ်စဉ် သမိုင်းကြောင့်เนาะမှန်ပါဗျာတာနာကြီးနဲ့ဘာသာကြီးဆောင်ရွက်ချက်များကိုခုလိုပဲတိုင်းပြည်သားများသိအောင်ဖော်ထုတ်မှုမှာဆောင်ရွက်ကြမယ်ဆိုတော့အထူးကျေးဇူးတင်ပါတယ်เนาะမှန်ပါဗျာအထူးလည်းကျေးဇူးတင်ပါတယ်ဆောင်ရွက်ကြပါလို့ဖြစ်မြောက်အောင်လည်းဆောင်ရွက်ကြပါကောင်းမှုအောင်လည်းဆောင်ရွက်ကြပါတာနာအကျိုးကိုလည်းဆောင်တဲ့အနေနဲ့ဆောင်ရွက်ကြတဲ့အတွက်ကြောင့်ဆရာတော်ဖရာကဆရာတော်ကညီမှုမှာအ
喏，是吧？对，哎着，要了的是干啥着？这都先写到偏几处了。写到都每月先看，木大当江大伯个年少，嘛，木大当江大嘛，江写写嘛，名是木大伯的，啥比头上戴，木大伯的戴，走路先问军队点说的，可能那偏是苦，不说嘛是苦逼了嘛，江生涯。江里也不江里江那里啊，啊，公龙昆仑的五部其中啊，是你。